အားလုံးမင်္ဂလာပါတနေ့ကျွန်တော်အားလုံးကိုတကယ်လို့ကျွန်တော်တို့တင်မြှင့်မှာပြလို့ရင်းနဲ့တခြင်းမြများတည်တတ်ခြင်းတွေဆိုရင်ကျွန်တော်တို့တည်တင်တဲ့ key နှစ်key အကြောင်းပြောပြပေးသွားမှာဖြစ်ပါတယ်ဒီပြလွေက key C ဖြစ်တဲ့အတွေ့အကြုံလို့ကျွန်တော်တို့အခြေခံ key က C ဖြစ်တယ်เนาะဒါဆိုရင်ကျွန်တော်တို့ key C ထဲမှာကျွန်တော်တို့ဆိုတဲ့ solfege က Do, Re, Mi, Fa, Sol, La, Ti, Do ဖြစ်ပါတယ်နားထောင်ကြည့်ပါ ဒါက Do, Re, Mi, Fa, Sol, La, Ti, Do Key C ထဲမှာပဲဖြစ်ပါတယ် ပြီးရင်နောက်ထပ် Key တစ် Key ရှိပါသေးတယ် ကျွန်တော်တီးလို့ရတဲ့ Key ကပေါ့နော် အဲ့ဒီ Key ကဘာ Key လဲဆိုတော့ F Key ပဲဖြစ်ပါတယ် F Key က F က Do ဖြစ်တဲ့အတွင်းเนาะ F ကဒိုရေမီဖာဆိုလာတီဒိုเนาะအမှန်က key F ထဲမှာက B က B flat ဖြစ်တယ်ဒါပေမဲ့ဒီပလွေကအတန်တိတ်မတည့်တဲ့အတွေ့အကြုံမျိုးကို B flat ကို B တိုင်းတီးလို့လည်းရတယ်တကယ်လို့ကျွန်တော်တို့ key မှန်လေဆိုရင်ပေါ့เนาะကျွန်တော်တို့ B flat ကိုတီးလို့ကိုင်းเนาะလို့ရတယ်လို့တီးလို့လည်းကိုင်းလို့ရတယ်အချို့ပလွေမှာမတူဘူးเนาะဒါဆိုရင်အခုကျွန်တော် F key ကို D ချင်းနဲ့အတန်ပဲလို့ထင်တယ်နော် F do ပေါ့နော် do re mi fa so la ti do ဒါဆိုရတယ်နော် fa ကိုဒီလိုကိုင်းလို့ရတယ်ဒီလိုကိုင်းစမ်းလို့သေးဘူးဒီပလွေထဲမှာတကယ်လို့ကိုယ့်ရဲ့ပလွေမှာအတန်တဲ့တယ်ဆိုရင်တော့ B flat ဖြစ်အောင်ဒီလိုကိုင်းလို့ရတယ်လို့ဒီလိုလည်းကိုင်းလို့ရတယ်အချို့ပလွေမှာနော်ဒါဆိုရင်ဒီ key နဲ့ keyကိုပဖြစ်လို့တည်တင်လေဆိုတာကိုကျွန်တော်ထပ်ပြီးတော့ရှင်းပြပေးမယ်။တကယ်လို့ကျွန်တော်တို့ရဲ့တခြင်းပေါ့နော်ကျွန်တော်တို့တည်မဲ့တခြင်းကအနှင်းဆုံးအတန်ကဆိုကနေစတယ်ဆိုရင်ပေါ့နော်အနှင်းဆုံးအတန်ကဆိုဆိုရင်ကျွန်တော်တို့ key F နဲ့တည်တင်ပါလေဒီပလွေထဲမှာပြီးရင်တကယ်လို့ကျွန်တော်တို့အနှင်းဆုံးအတန်ကဒိုဆိုရင်တော့ကျွန်တော်တို့ key C နဲ့တည်တင်ပါလေဘာဖြစ်လဲဆိုတော့ဒီပလွေကအနှင်းဆုံးအတန်က C မို့လို့เนาะ C ဆိုရင်ကျွန်တော်တို့ key C ထဲမှာဆိုဒိုပေါ့ဒါဆို key C နဲ့တည်လို့ရတယ်တကယ်လို့အနှင်းဆုံးတန်ကဆိုတို့မီရောအဲ့လိုမျိုးဆိုရင်ကျွန်တော်တို့ key F နဲ့တည်တင်ပါတယ်เนาะဘာဖြစ်လို့ key F နဲ့တည်တင်လဲဆိုတော့ F ထဲမှာ C ကဆိုမို့လို့ပေါ့เนาะဆိုလာတီဒိုအနှင်းဆုံးဆိုရင်ဆိုလာတီဒိုပေါ့ key F ထဲမှာဆိုကဲလို့ key C ထဲမှာဆိုရင်ဒါဒိုရေမီဖာပေါ့အဲ့လိုမျိုးပုံစံပါเนาะကဲဒါဆိုရင်ကျွန်တော်တခြင်းနှစ်ပုတ်ရှင်းပြပေးပါမယ်ပထမဆုံးတခြင်းက happy birthday တခြင်းဖြစ်ပါတယ်เนาะ happy birthday တခြင်းကဆိုဆိုလာဆိုဒိုတီဖြစ်တဲ့အတွက်ကျွန်တော်အားလုံးကိုဆိုဆိုလာဆိုအဲ့လိုမျိုး key F ထဲမှာပြန်ပြပေးပါမယ်เนาะအနည်းဆုံးအတန်ကဆိုဖြစ်တဲ့အတွက်နားထောင်ကြည့်မယ်တကယ်လို့ကျွန်တော်တို့နောက်ထပ်တခြင်းနှစ်ပုတ်ပေါ့နော်အနှင်းဆုံးအတန်ကဒိုဆိုရင်ဥပမာမျောလင်းချက်သုံးတရားတခြင်းကအနှင်းဆုံးအတန်ကဒိုပေါ့နော်အခြားအနှင်းဆုံးအတန်ဆိုတလုံးတော့ပါတယ်ဒါပေမဲ့ဆိုကတလုံးတည်းပါပါတယ်အတွေ့အကြုံလို့ကျွန်တော်တို့ဒိုပဲဦးစားပေးမယ်နော်ဒါဆိုရင်မျောလင်းချက်သုံးတရားတခြင်းဆိုရင်ကျွန်တော်တို့ key C နဲ့ပြလို့ရတယ်နော်အချင်းချင်းခါခါရှုံးလေကဆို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 လာဆိုဆိုတော့ဆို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 လာဆိုပေါ့နော
ตัดส่วนยินอธิการควายกันหมดเนาะจนเราดูคีสีเนี่ยคีเอฟตีบีส่วนยินแต่แกเราจนเราตีแม้แต่ชิ้นเนี่ยหนึ่งสองตันกันดูส่วนคีสีเนี่ยตีลอยเนาะปีนี้แต่แกเราจนเราเรียกหนึ่งสองตันกันโซส่วนยินจนเราดูคีเอฟตีลอยเนาะจนเราเส้นสายไปเนาะจนเราโน้ตกันหนึ่งสองเลยว่าหนึ่งสองเลยส่วนเราจนเราไปคีเนี่ยตีลอยเส้นพิมพ์เลยส่วนเราเส้นสายไปเนาะตีไปเลยเนี่ยเรื่องจะเรียกว่าอะไร แกที่แกรู้ที่วิดีโออารมณ์แต่จูชีแต่ส่วนยินที่วิดีโอเขาใช้ไปพวกอารมณ์ตั้งส่วนจีบอะไร